Genghis Khan သို့မဟုတ် Mongol Empire ကိုအသက်သွင်းခဲ့သူ Genghis Khan ဆိုတာမထင်မရှားအရေးမပါသောဘဝကနေမွန်ဂိုရီးယားရဲ့အိမ်ယာမဲ့မျိုးနွယ်စုအားလုံးကိုစုစည်းပြီးအင်အားအတောင့်တင်းဆုံးဖြစ်စေခဲ့သူစစ်အုပ်ချုပ်ရေးနဲ့စီကံတင်းကျပ်မှုကိုဖန်တီးခဲ့သူကမ္ဘာအကြီးဆုံး empire တွေကတစ်ခုကိုထူထောင်နိုင်ခဲ့သူစသဖြင့်အမျိုးမျိုးတည်ထားကြခဲ့တဲ့ဧကရစ်ဘုရင်တစ်ပါးပါမူရင်းအမိကတဲမူချင်းဖြစ်ပါတယ်မွန်ဂိုလီးယားမှာ1162ကမွေးခဲ့ပြီးဩဂုတ်18 1229မှာကွယ်လွန်ခဲ့သူပါသူတည်ထောင်ခဲ့တဲ့မွန်ဂိုအင်ပါယာဟာအာရှကနေကက်စပီယန်ပင်လယ်အထိကျယ်ပြန့်ခဲ့ပါတယ်မွန်ဂိုလှုပ်ဝက်မှတ်တမ်း1240မှာလွှဲ၍မွန်ဂိုရီရဲ့ဘယ်မှတ်တမ်းမှာဂျင်ဂစ်ခန်ဧကရစ်အကြောင်းတိတိပပမပါပါဘူးမွန်ဂိုမဟုတ်တဲ့တခြားအရင်းအမြစ်များတွင်သာအချက်အလက်တွေကိုရှာတွေ့ခဲ့ရခြင်းဖြစ်ပါတယ်တဲမူချင်းဟာလက်ရှိမွန်ဂိုလီးယားနဲ့ဆိုက်ဘေးရီးယားကြားနယ်နိမိတ်အနီး1162မှာမွေးခဲ့တာပါတန်နာရီအရာသူဟာမွေးဖွားစဉ်မှာသွေးခဲကိုလက်ထဲမှာစုပ်ကင်ထားခဲ့တယ်လို့ဆိုပါတယ်သူမိခင်ဟာဖခင်ရဲ့ပြန်ပေးဆွဲခံခဲ့ရပြီးအတင်းအကျပ်လက်ထပ်ပေါင်းတင်ခြင်းခံခဲ့ရသူဖြစ်ပါတယ်ထိုအချိန်ကအာရှအလဲပိုင်းအိမ်ယာမဲလူမျိုးစုဒါဇင်ပေါင်းများစွာတို့ဟာအချင်းချင်းတိုက်ခိုက်တပ်ဖြတ်လူရက်ခိုးဝှက်နေကြပြီးတဲမူကြီးရဲ့ဘဝကကျန်ခဲ့တယ်လို့အနာဂတ်ကိုလည်းမှန်းဆမရခဲ့ပါဘူးသူအသက်10နှစ်မပြည့်မီမှာပဲသူဖခင်ဟာရန်သူအုပ်စုဘက်ကအစိတ်ခတ်ခံရပြီးတေဆုံးခဲ့ပါတယ်သူတို့လူမျိုးစုကလည်းသူနဲ့သူ့မိခင်အပြင်မွေးချင်း6ယောက်ကိုကျွေးမွေးမထားနိုင်ခဲ့တဲ့အတွက်စွန့်ပစ်ခဲ့ကြပါတယ်တိတ်မကြခင်မှာပဲတဲမူချင်းဟာအဖေတူအမေကွဲအကိုဖြစ်သူကိုတက်ပြီးစင်းရဲနွမ်းပါလာတဲ့မိသားစုခေါင်းဆောင်နေရာကိုယူခဲ့ပါတယ်။တစ်ချိန်ကသူတို့ကိုစွန့်ပစ်ခဲ့တဲ့လူမျိုးစုကသူ့ကိုဖမ်းပြီးကြုံပြုတ်ခဲ့ပေမဲ့သူလွတ်မြောက်ခဲ့ပါတယ်။1188မှာတဲမူချင်းဟာဘော်တီနဲ့လက်ထပ်ခဲ့ပြီးသား၄ယောက်နဲ့သမီးအရေးအတွက်ကိုတော့မသိရပါဘူး။ဘော်တီဟာပြန်ပေးဆွဲခံရချိန်မှာသူကိုယ်တိုင်ကယ်တင်ခဲ့တဲ့အမျိုးသမီးလည်းဖြစ်ပါတယ်။သူဟာမကြခင်အချိန်တွင်းမှာပဲမဟာမိတ်ပြုခြင်းစစ်တီတော်တယောက်အနေနဲ့ဂုံတတင်းကိုတီဆောက်ခဲ့တဲ့အပြင်နောက်လိုက်နောက်ပါအများအပြားကိုဆွဲဆောင်ခဲ့ပါတယ်။တဲမူချင်းသည်ဆွေမျိုးတွေကိုနေရာပေးရတာထက်အရေးအချင်းရှိတဲ့မဟာမိတ်တွေကိုအဓိကနေရာများမှာထားခဲ့ပါတယ်။ရန်သူမျိုးနွယ်စုခေါင်းဆောင်များကိုကွက်မြက်ခဲ့ပြီးကြံသူများကိုတော့သူ့မျိုးနွယ်စုမှာလက်ခံခဲ့ပါတယ်။သူဟာအင်အားတောင့်တင်းလာခဲ့ပြီးနောက်ဆွေမျိုးတွေကိုမထည့်ပဲတမ10ခုအထိဖွဲ့စည်းခဲ့ပါတယ်။တဲမူချင်းကိုယ်တိုင်ကနတ်ကိုးကွယ်သူဖြစ်ပေမဲ့သူ့နောက်လိုက်တွေမှာခရစ်ယာန်မွတ်စလင်နဲ့ဗုဒ္ဓဘာသာတွေပါဝင်ကြပါတယ်။1205မှာတော့သူဟာအချစ်ဆုံးတငယ်ချင်းဟောင်းဂျမူကာအပါအဝင်ပြိုင်ဘက်အားလုံးကိုအနိုင်ယူနိုင်ခဲ့ပါတယ်။နောက်တစ်နှစ်အကြာမှာတော့နေမြေဒေသအသီးသီးကကိုယ်စားလှယ်တွေကိုအစည်းအဝေးခေါ်ပြီးခေတ်သစ်မွန်ဂိုလီးယားနဲ့အရွယ်အစားတူနိုင်ငံထူထောင်ခဲ့ပါတယ်။သူဟာချင်းဂစ်ခမ်ဆိုတဲ့ဘွဲကိုပါခံယူခဲ့ပါတယ်။အတိတ်ဘယ်ကတော့အရာအလုံးကိုအုပ်စိုးသူဖြစ်ပါတယ်။ဒါပေမဲ့အနောက်တိုင်းမှာဂျင်ဂစ်ခမ်လို့အသိများခဲ့ပါတယ်။ဂျင်ဂစ်ခမ်ဟာမျိုးနွယ်စုတွေကိုပေါင်းစည်းပြီးလူဦးရေတသန်းခန့်ကိုအုပ်ချုပ်ခဲ့ပါတယ်။လူမျိုးစုစစ်ပွဲတွေမဖြစ်ဖို့အတွက်မင်းမျိုးမင်းနွယ်တွေပွဲအမွေဆက်ခံခွင့်ကိုလည်းဖျက်သိမ်းပစ်ခဲ့ပါတယ်။အမျိုးသမီးတွေကိုပြန်ပေးဆွဲခြင်းနဲ့ရောင်းစားခြင်းတို့ကိုလည်းတားမြစ်ခဲ့တဲ့အပြင်ကျွန်ပြုခြင်းတရိษံခိုးယူခြင်းတို့ကိုတေတံပေးခဲ့ပါတယ်။နောက်ပြီးဂျင်ဂစ်ခမ်ဟာတကောင်စင်းကောက်ယူခြင်းနိုင်ငံခြားတန်တမန်များကိုတန်တမန်ရေးရာကင်းလွတ်ခွင့်ပေးပြီးလွတ်လပ်စွာကိုးကွယ်ယုံကြည်ခွင့်ကိုလည်းပေးခဲ့ပါတယ်။ဂျင်ဂစ်ခမ်ရဲ့ပထမအဆုံးမွန်ဂိုလီးယားပြင်ပစစ်စင်ရေးကတရုတ်နိုင်ငံအနောက်မြောက်ပိုင်းရှီရှာကစခဲ့တာပါ1209ခုတွင်မွန်ဂိုတို့ဟာရှီရှာမြို့တော်ယင်းထရမ်ရဲ့ဂိတ်တကားအထိရောက်ရှိခဲ့ကြပါတယ်မွန်ဂိုတပ်တွေဟာထောက်ပံ့ရေးလဲတွေကိုမသုံးဘဲမြင်းအရန်ပေါင်းများစွာကိုသာအသုံးပြုကြပါတယ်မွန်ဂိုတပ်များမှာကျွမ်းကျင်မြင်းစီစစ်သည်ရဲများအများဆုံးပါဝင်ပြီးလေးနဲ့များကိုအသုံးပြုကြပါတယ်မွန်ဂိုတပ်တွေဟာယင်းထရန်မျိုးကိုရေကြီးအောင်ကြံစီရမှာမအောင်မြင်တော့လဲရှီရှာဘုရင်ကဂုံပြုပွဲနဲ့အညံ့ခံခဲ့ပါတယ်ဂျင်ဂစ်ခမ်နေချက်ရာမှာဒုတိယဦးတည်ခဲ့တာကတော့တရုတ်နိုင်ငံမြောက်ပိုင်းချင်းမြင်းဆက်ပဲဖြ
ဖြစ်ပါတယ်။ဘာလို့လဲဆိုရင် Genghis Khan ရဲ့လက်အောက်ခံနယ်မြေအဖြစ်လက်ခံဖို့ညှင်းပယ်ခဲ့လို့ပါ1211ကနေ1214ထိမွန်ဂိုတို့ဟာကျေးလက်ဒေသတွေကိုဖျက်ဆီးပြီးမြို့တော်တွေစီကိုဒုက္ခသည်တွေအဆက်မပြတ်ပို့ခဲ့ပါတယ်။ရိတ်ခါမလုံလောက်မှုပြဿနာတွေတွေ့ကြုံလာတဲ့အခါမှာကျင်းစစ်တပ်ကတောင်းနဲ့ချီရဲ့တောင်သူလယ်သမားတွေကိုတပ်ပစ်ခဲ့ပါတယ်။1214မှာတော့မွန်ဂိုရီဟာကျုံတူယခုပေကျင်းမြို့တော်ကိုဝိုင်းရံထားခဲ့ပြီးကျင်းဘရင်ကပိုးတယ်ရွှေငွေနဲ့မြေအမြောက်အများကိုပေးအပ်ဖို့သဘောတူခဲ့ပါတယ်။ကျင်းဘရင်ကတရားရုံးကိုတောင်ဘက်ခိုင်ဖုံးမြို့သူရွှေပြောင်းလိုက်တဲ့အပေါ်မှာ Genghis Khan ကသဘောတူညီချက်ကိုဖောက်ပြတ်တယ်လို့သတ်မှတ်ပြီးကျင်းစစ်တပ်ကပြေးလာတဲ့သူတွေရဲ့အကူအညီနဲ့ကျုံတူမြို့ကိုဖျက်ဆီးပစ်ခဲ့ပါတယ်။1219မှာတော့ Genghis Khan ဟာ Khawarizm Empire ကိုတိုက်ခိုက်ခဲ့ပါတယ်။ထို Empire ကတော့ဒီနေ့ Turkmenistan, Uzbekistan, Afghanistan နဲ့ Iran တို့ပဲဖြစ်ပါတယ်။ Empire ဘရင် Sultan ကကုန်သွယ်ရေးသဘောတူစာချုပ်ကိုသဘောတူညီခဲ့ပေမဲ့ပထမဆုံးကုန်သွယ်လှည့်တန်းရောက်လာတဲ့အခါမှာကုန်သည်များအားလုံးသေဆုံးခဲ့ပြီးပစ္စည်းတွေလည်းခိုးခံခဲ့ရပါတယ်။ဆူလတန်ဘရင်ကလက်စားချေတဲ့အနေနဲ့ Genghis Khan ရဲ့တန်တမန်တချို့ကိုတပ်ပစ်ခဲ့ပါတယ်။ထိုအခါမှာတော့မွန်ဂိုတပ်တွေဟာအလုံးအရင်နဲ့ဘူခါရာစမာခတ်အာဂျန်အပအဝင်ခဝါရီဇန်မြို့တွေကိုတမျိုးပြီးတမျိုးတိုက်ခိုက်ဖျက်ကျော်ခဲ့ပါတယ်။လက်သမားလက်ဝတ်ယတနာပြုလုပ်သူစတဲ့ကျွမ်းကျင်လုပ်သားများဟာအသက်ချမ်းသာပေးခံရပြီးခုခံတဲ့စစ်သားတွေနဲ့မင်းမျိုးမင်းတွေအားလုံးကတော့အသက်ခံခဲ့ရပါတယ်။ကျွမ်းကျင်အလုပ်သမားမဟုတ်တဲ့သူတွေကိုတော့နောင်တချိန်စစ်ပွဲအတွင်းမှာလူသားတိုင်းအဖြစ်အသုံးချကြပါတယ်။ Genghis Khan ရဲ့စစ်ပွဲတွေအတွင်းလူပေါင်းဘလောက်သေဆုံးခဲ့သည်ကိုယခုအထိအတိအကျမသိနိုင်ကြပါဘူး။ Genghis Khan ဟာ1225မှာမွန်ဂိုလီးယားကိုပြန်လာပြီးဂျပန်ကမ်းစပ်ကနေကက်စပီယန်ပင်လယ်အထိနယ်မြေအများအပြားကိုသိမ်းပိုက်ခဲ့ပါတယ်။ခဝါရီဇန်ကိုကျူးကျော်စဉ်ကတပ်တွေလွှတ်ဖို့ညှင်းဆန်ခဲ့တဲ့ရှီရှာဘရင်ကိုဖြိုခွင်းဖို့အတွက်သူဟာမွန်ဂိုလီးယားမှာအချိန်ကြာနားခွင့်မရခဲ့ပါဘူး။1229ခုနှစ်အစောပိုင်းမှာ Genghis Khan ကမြင်းပေါ်ကပြုတ်ကျခဲ့ပြီးအတွင်းထင်ရပြင်းပြင်းထန်ထန်ရခဲ့ပါတယ်။ရှီရှာကိုတိုက်ခိုက်ဖို့ပြင်ဆင်ရင်းမှာပဲသူ့ကျမ်းမာရေးကပိုဆိုးလာခဲ့ပါတယ်။ရှီရှာကိုမတိုက်ခိုက်မီ1229ဩဂုတ်လအတွင်းမှာပဲသူသေဆုံးခဲ့ပါတယ်။ Genghis Khan ဟာတမိုင်းထဲမှာမိသူထက်မဆိုမြေနှစ်ဆပိုင်ဆိုင်ခဲ့သူဖြစ်ပြီးအရှေ့တိုင်းနဲ့အနောက်တိုင်းရှင်ကျင်းမှုတွေအထိထိတွေ့ခဲ့သူဖြစ်ပါတယ်။ Genghis Khan ရဲ့သားစဉ်မိဆက်တွေဖြစ်တဲ့ဦးကိုတိုင်းနဲ့ကူးဖလိုင်တို့ဟာလည်းကြံရစ်တဲ့တရုတ်နယ်မြေတွေအပြင်အရှေ့ဥရောပအရှေ့အလယ်ပိုင်းအထိအာဏာဖြန့်ကျက်နိုင်ခဲ့သူတွေဖြစ်ပါတယ်။မွန်ဂိုတွေဟာအင်ပါယာမပြိုကွဲခင်14ရာစုမှာဂျပန်နဲ့ဂျာဗာတို့ကိုတော့ကျူးကျော်တိုက်ခိုက်ခဲ့ကြပါသေးတယ်။အဲဒီနောက်မှာတော့အင်ပါယာပြိုကွဲခဲ့ရပါတယ်။ Genghis Khan ရဲ့မျိုးဆက်ကိုအုပ်ချုပ်ရေးပိုင်းကနေဖယ်ရှားခဲ့တာကတော့1920မှာဖြစ်ပါတယ်။ထူးခြားချက်တစ်ခုကတော့ Genghis Khan ဟာသူ့ပုံတူပကြီးဆွဲဖို့ဘပုပုံတူထုဖို့ဒင်္ဂါပေါ်မှာသူ့ရုပ်ပေါ်ခတ်နှိပ်ဖို့အတွက်ဘာတစ်ခုမှခွင့်မပြုခဲ့ပါဘူး။သူကွယ်လွန်ပြီးနောက်မှသာသူ့ပုံတူရုပ်တုတွေပေါ်လာခဲ့ကြတာဖြစ်ပါတယ်။ဒါကြောင့် Genghis Khan ရဲ့မျက်နှာနဲ့ဥပရိယုတ်ကိုအတိအကျမသိနိုင်ခဲ့ပါဘူး။